the snow is falling down. Children laughing all around. Lights are turning on like a fairy tale come true. Sitting by the fire we made, you're the answer when I prayed I would find someone. And baby, I found you. And all I want is to hold you forever. And all I need is you more every day. You say my heart from being broken apart. You gave your love away, and I'm thankful every day for the gift of watching as you softly sleep. What I'd give if I could keep just this moment. If only time stood still. But the colors fade away, and the years will make us gray. But baby, in my eyes, you'll still be beautiful. And all I want is to hold you forever. All I need. Now you're
always there for me. When you say forever, I believe. Baby, you're my destiny. You and I were meant to be. With all my heart and soul, I give my love to heaven home. And as far as I can see, you were always meant to be my destiny. Still have my heart until the end of time.
fancy paper, it's not the ring I wear around my finger. There's nothing in all the world I need when I have you here beside me, here beside me. So you could give me wings to fly and catch me if I fall, or pull the stars down from the sky so I could wish on them all. But I couldn't ask for more, 'cause your love is the greatest gift of all. Me, and in your eyes there's a light to guide me. I would be lost without you, and all that my heart could ever want has come true. So you could give me wings to fly and catch me if I fall, or pull the stars down from the sky so I could wish on them all. But I couldn't ask for more, 'cause your love is the greatest gift of all. You could offer me the sun, the moon, and I would still believe. You gave me you will always be.
moment, life has begun from this moment. You are the one, right beside you is where to the world. You're my every reason. You're
You're all that I believe in. With all my heart, I mean every word. So as long as I live and love you, we'll have it hold you. You look so beautiful in white. And from now till my very last breath, this day I'll share. Falls in love, we'll let her go. And I won't go down the aisle. She looks so beautiful in white. You look so beautiful in white. So as long as I live and love you, we'll have it all you. You look so beautiful. Follow my lead. Well, I found a girl, beautiful and sweet. Well, I never knew you were the someone waiting for me. 'Cause we were just kids when we fell in love, not knowing what it was. I will not give you up time, darling, just kiss me slow. Your heart is all I own, and in your eyes, you're holding mine. Me, dancing in the dark, with you between me. ยิ้มสู่ครับครับเนี่ยว่าเป็นการเป็นการนอนอยู่ต้องพยายามแต่ในเรื่องช่วยอาภิชีพคงจะเอาเนี่ยเป็นตัวของพี่ชีอยู่ที่นี่มองดูอินเดียมาเนี่ยเป็นเรื่องของเราครับเป็นเรื่องของเราเนื้อกุศลต่างการรับผิดชอบเนี่ยช่วยอาภิชีพเอาคนที่ชีเนี่ยเนี่ยยิ่งได้ยินมาแต่ไม่ชอบตรงเนี่ย ยามตาแสงส่องเห็นดีมากเนี่ยครีมีอาบีเนี่ยต้องเป็นแสงแสงน้อยก็ดีดีมีอาบีเฉยๆเลือดดีดีก้องเฉยๆมิงลาเฉยๆครับผมครับเนี่ยผู้หลงผู้เจ็บมิงลาเฉยๆได้ยิ้มรับมิงลาเฉยๆครับผมเนี่ยมิงลาเฉยๆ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 มิงล
明年晚上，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 
can you do my thing and do the job? Mingla Pajula, Mingla Lessula, Mingla Pajula, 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 Mingla Pajula,မင်္ဂလာပါတော့ဒီနေ့ဘုံကျူကျူဆိုပြီးတော့ပြောရမယ်
โอเคครับเนี่ยอู้หลูมิงลากาปาปิโปรไฟล์เสร็จแล้วครับเนี่ยเป็นโน้ตเจอชื่อมิงลาพี่บาครับว่ามิงลาอุทิศเนี่ยผมมีชื่อมิงลาเอกของเราอารุกาอีมิงลาแท้มาที่ไปมามิงลาปีติชาวิยะครับเนี่ยมิงลาตรงนั้นเนี่ยมีมิงลาแทนญาติแทนญาติครับเนี่ยကျော်ရအပိကြီးမိလို့ဒီကနေ့မြန်မာတက္ကသိုလ်1383နှစ်ရာသီလ3ရက်နေ့ခရစ်နှစ်အပြည့်2022ခုနှစ်ဇန်နဝါရီလ4ရက်နေ့အင်္ဂါနေ့လွတ်လပ်ရေးနေ့နဲ့ကင်းဤမင်္ဂလာပွဲမှာအပြင်ကျင်းပတယ်မင်္ဂလာပွဲကြီးကတော့မင်္ဂလာအဖို့မင်္ဂလာပုံမင်္ဂလာဆုံးတဲ့ပွဲကြီးဖြစ်ပါတယ်ညရွှေဘုရားကိုဝိညာဉ်ကိုတဲ့ပွဲဗရိညာနှစ်ကိုစိန်သာရစ်တဲ့ပွဲကျက်တည်တဲ့အောင်တဲ့မီဖွင့်တဲ့ပွဲကြီးပါဗျာဒီကနေ့မင်္ဂလာပွဲကြီးကိုကောင်းကြီးမှာချက်ပြီးမင်္ဂလာရှိလာပါတော့မင်းပြိတ္တအပေါ်မှာသစ္စာအပြီးဖွင့်တဲ့မြတ်တော်ပိတိကြွရအောင်အပင်ချီးမိလို့ကြားတယ်အထူးပဲယေရှုဘုရားရဲ့ရှိပါကြောင်းပထမဦးစွာနှစ်ဖက်မိပါဗျာလေမင်္ဂလာဆုတောင်းတဲ့သူတို့တွေပဲဦးစားမင်္ဂလာပဏာမအနေနဲ့မင်္ဂလာကာရဝရှိရပါတယ်ဗျာအောင်ကျေးဇူးတော်မင်္ဂလာကပ်ပါမင်္ဂလာကောင်းရတော်ဤသာလို့အပေါင်းပေါင်းသောချက်ဖြင့်မင်္ဂလာအောင်စေရတုအောင်မြင်စေဖြစ်တော်မူပါသည်တည်းတကူကြီးမှနာမည်ကြီးများတို့လည်းကျင်းစာသတိမောင်တို့များဖြစ်ကြပါသောမင်္ဂလာလူကပ်တို့တည်းမောင်ပေသူတို့ကိုရောပါဘုရင်ယူရမရှိသောအဖြစ်၎င်းကာယဖိတ်ကဒုက္ခရည်ဒီစိတ်ကိုမြုပ်ပြီးဘုံကျက်ပြီးယူသူတို့အဖြစ်တော်အမှုပြဖက်ပြုယခုမင်္ဂလာချင်းကောင်းဆောက်ပြီးစောင့်ရှောက်ပြီးဦးကြပါသည်တည်းကျောင်းအပိချီမီတို့ရပါတော့ဘုရားရှိအဲ့တော်ရပါဗျာဒီကနေ့ပန်စစ်ဘိတ်ကိုတော့မင်္ဂလာအေကံပါတော်ဒီတွင်မှာကျင်းပတာပါတော့မင်္ဂလာအေကံပွဲအခမ်းအနားကြီးတော့ဂျန်ဝင်ရွတ်ပြီးဘုံဝင်ပြီးဒေါခင်မိမိတို့တို့အူတဲ့သောသာသာရလာမင်္ဂလာသံသာသာရလာကောင်းကောင်းပြီးဘီဂျီမက်ဂထရောနစ်အားဖြင့်စားတော်တော်လုပ်ငန်းတွေဂျန်ဝင်ရွတ်ပြီးဘူတန်ဆိုလင်းအောင်ပါလေးဆောက်ပြီးတော်တန်တန်ကြီးတို့ဒီကမိကြီးကျေနာမင်္ဂလာပရုသမီးသားကျေနာဒေါက်တာတီတီဆို PDS ရန်ကုန်တို့ရဲ့မင်္ဂလာအခမ်းအနားကြီးပဲဖြစ်ပါတယ်ခင်ဗျာကျော်ရအပိချီးမင်းတို့ကြားပါတော့ဒုတိယရှိအဲ့တော်များခင်ဗျာမင်္ဂလာပရုသမီးမင်္ဂလာပရုသမီးတို့ပါဆိုရင်နေပတော်မိဘတို့ပတရားရှိတဲ့အတိုင်းနေပတော်လူကြီးမိဘများစုံညာရှိပါပါခင်ဗျာမင်္ဂလာပေါ်ကိုဂရိစ္စာပြုတော်ကြောင်းပါလက်နက်ရှိတို့ပြီးခင်ဗျာမင်္ဂလာဆောင်ရင်းပေးကြဖြစ်တဲ့အတွက်ကုလဆက်လက်ပြီးမင်္ဂလာပေါ်ယူဖို့ဒီပြုမှတ်ချက်စီသားတဲ့အောင်မြင်စွာဖြင့်စီရင်ခြင်းပါဆက်ဖြစ်ပါလေကျော်ရအပိချီးမင်းတို့ကြားပါတော့ဒုတိယရှိအဲ့တော်များသိရှိတော်မူကြပြီဖြစ်တဲ့အတိုင်းပါပဲမင်္ဂလာပရုသားနဲ့ပြုတ်တည်လို့ပါဆိုရင်ဘုံဒီရှိလူကြီးအမိပါနှစ်ပါးပါဝိပဝတ်အပ်နေကြပါတော့ပညာပြည့်ပါတော့ရှင်တဲ့တိချာသာသာယန္တာသတိလာယန္တာသာသောယန္တာသတိရောယန္တာများဖြစ်ကြပါလေညာအဘိုးနဲ့ကခဲ့ကြသားခြင်းတက်တည်မင်္ဂလာချာတဲ့ဤသူပါပါလေမင်္ဂလာပရုသားနဲ့ပြုတ်တည်ဖြစ်ကြပါလေကျော်ရအပိချီးမင်းကြပါတော့ဘုံဒီရှိအဲ့တော်များများဒီနေ့မင်္ဂလာပွဲမှာမင်္ဂလာပေါ်ပြီးတိတိကျကျတက်နေလားပုံမှုတို့ပြည့်စုံပုံမျိုးတွေ့တဲ့နေရာအတွက်ပထမဥစွာမင်္ဂလာအောင်တွေပန်းများကြီးနေမှာဖြစ်ပါတယ်ဆက်လက်ပြီးမင်္ဂလာပေါ်တဲ့ဆက်လက်ဆွေကြတာများဆင်းရဲပြီးချင်းချင်းချင်းပုံပြီးရင်ခန္ဓာဆက်လက်ဆင်းရဲပါဖြစ်ပါတယ်ယနေ့မင်္ဂလာပွဲမှာပန်းကလည်းလက်ဆွေကကဲပေါင်းပေးနေကြတော့မတတ်မြတ်လို့တွေ့ဖြစ်ပါတယ်အောင်မင်္ဂလာဆင်းရဲတဲ့ဘူးဆိုရင်နေရာပြီးမှပြစ်ကုန်ပါတယ်ဒီနေ့ပြန်ပြောပြပါမယ်။ဒီမှာပြတော်ဦးကတိတိကျကျဒီတဲ့နေသားပုံပုံပြဆိုပုံပြတွေ့တဲ့အတွက်အောင်မင်္ဂလာပန်းများချင်းမှာဖြစ်ပါလေ။ဒီနေ့ဒီနေ့ပုံပုံကြီးကတော့ဂျော်ဆန်ဆန်အေးဖြစ်ပါလေခင်ဗျာ။မင်္ဂလာမောင်မေတို့တိတိကျကျဒီတဲ့နေသားပုံပုံပြဆိုပုံပြတွေ့တဲ့အတွက်မင်္ဂလာအထင်မှတ်ပြီးအောင်မင်္ဂလာပန်းများချင်းမှာဖြစ်တဲ့ကိုတွေ့ဂျော်ဆန်ဆန်ပြလား။အောင်မင်္ဂလာဆင်းရဲတဲ့ဘဝရဲ့အခြေအနေတွေကြောင်းဂျော်ဆန်တရားပြဝါတာတရားရှင်တို့ယူတီလေးစားချစ်ချင်တော်ဖြစ်ပြီးပေါ်ပန်းကြပါခင်ဗျာ။အမေမအမေရဲ့ဒီမှာညာမင်းရောအောက်ကနေတက်လာဘုန်းကြီးပြပါတယ်ဒီလေးစားတော့ကြားပါလိမ့်မယ်မပွဲတော့ကြာပြီဘုရားစံပစ္စာတက်စားမှုကြီး
မင်္ဂလာပါရှင်မဖြစ်ခြင်းမဖြစ်ပါဗျာဒီနေ့ဒီကြောင့်ကိုယ်ကြီးကတော့ဒေါက်တာမင်္ဂလာမြို့ဝင်တဲ့တတိယကျောင်းသားဤနိုင်မင်းဖြစ်ပါလိမ့်ဗျာမင်္ဂလာခြင်းမဖြစ်အောင်မင်္ဂလာအောင်လည်းဖြစ်ရစေကျွန်တော်များဆင်းရဲသီးသည့်ခြင်းမကိုပြုပေးပါရဲ့မင်္ဂလာခြင်းမဖြစ်သူကပေါ်တဲ့ကြောင်းဒေါက်တာဒီဟာမြို့တတိယကျောင်းသားဤနိုင်မင်းလေးစားချစ်ချီတော်ပေးကြပါလိမ့်ဗျာဒီရဲ့သားရည်ရည်ရည်ကလိန်ရပုံနဲ့နဝိတ္တဆက်တရင်းတဲ့ကောင်းမြတ်ကြီးများနဝတော်ကြီးတတ်တယ်လေ။နာယိမိတ်တာညာသာယုဘုဒ္ဓသံတင်ဆက်တဲ့အပေါင်းဆိုင်တို့ဖြစ်ပါတော့။စီကားတဲ့အောင်မြင်တော်ဖြစ်စင်ဖြစ်ပါတော့။မင်္ဂလာသုသာတဲ့သူတို့ကမင်္ဂလာဝတ်ကြီးဖြစ်ပါလေ။ချိန်ကြီးဖြစ်ပါတဲ့မင်္ဂလာအခမ်းအဝဲခံရစီတော့။အနန္တောတက္ကာကဘုံတော်ကြီးတို့လေ။တမန်တော်ကလည်းမိသားစုတောင်းတော်ကိုခံရရှိချမ်းမြေသာယာပြည်မြူရပါလေကလျာဏမေညာမူပါချင်းကြီးကြွားရပါမြင့်တော်အမန္တဘုရားတော်မင်္ဂလာတော်ရဲ့ဒီတော်မျိုးတွေမပြေသောချစ်ချင်းချစ်သာတစ္ဆာတရားတော်တော်ယင်းဒီမင်္ဂလာဝတ်ကိုကြွားရပါပြီချင်းကြီးကြွားပါတော့ဒီနည်းပေါ်ပြီးမြင့်တော်အမန္တဘုရားအောင်ပေးတဲ့ဘုရားတော်တော်တို့အောင်မြင်ခြင်းကိုကြားသိခဲ့တာပါများဘုရားဘုရားယင်းဒီမင်္ဂလာဝတ်ကိုအောင်မြင်ခြင်းပြင်မဲ့လေကြွားရပါပြီချင်းကြီးကြွားပါတော့ဒီနည်းပေါ်စေတာတော်ကြောပါတော့လားမင်္ဂလာပါရှင်ကိုကြည်ရတဲ့ဆက်စပ်ကိုပြုပေးပါရစေ။ဒီနေ့ရည်ရွယ်တော်မူပါရစေ။အထူးလက်ထက်လည်းကျေးဇူးတင်ပါတယ်ဗျာ။အခုဒီမှာဆက်လက်ပြီးတော့မင်္ဂလာတရားတို့ကလက်ထက်ပြီးပါများဤကုသမင်္ဂလာဆုံးသားတဲ့ကျေးဇူးတင်ပါတယ်ကုသကျေးဇူးတင်ပါပြောကြားပါမယ်ဗျာ။ဒီနေ့မင်္ဂလာပွဲမှာကိုယ်ရကိုရကြွားရပြုနေပြောမင်္ဂလာဆုံးသားတဲ့ကျေးဇူးတင်ပါတယ်မင်္ဂလာပါခင်ဗျာမင်္ဂလာအောင်တဲ့တပည့်များစင်ကြယ်ပြီးဒီနေ့ပါတော့ဒေါက်တာတန်ကြီးကတော့ဒီနေ့မင်္ဂလာပွဲကိုကိုရံကိုကြကျွဲ့အပ်ပြီးဒီနေ့မင်္ဂလာပွဲကိုမင်္ဂလာခင်ဗျာဖြစ်ပြီးဖြစ်ပြီးတဲ့ဒီလာကိုကြည့်တော့ကိုပြုစုတဲ့ဒီရက်မင်္ဂလာအောင်တဲ့တပည့်များများစင်ကြယ်ပြီးဒီနေ့ကိုပြုပြီးပါတော့ဒေါက်တာဒီဟာမြို့ကျေးဇူးတင်ကြောက်တဲ့ခင်ဗျာတော့ဒီနေ့မင်္ဂလာပွဲကိုတောင်းပန်ကြပါလက်ရည်လေးလေးကျွဲ့အပ်ပြီးဒီကိုယ်ရောတော့ပြေတော့ကိုပြေစီသာသာဆိုင်ရာကြီးကြက်တာပြည်ရတကယ်တော့ကိုပြေစီဒီမိသားအဲ့ဒါဆိုညာကိုပြေစီပြေလို့ပြေတယ်ပါညာအားလုံးကိုတကူးပြောက်ကြည့်ရတွေ့လက်လေးပေါ်လာယေရှုဘုရားရရှိတော်ကြောင်းဆက်လက်ပြီးပြောကြပါမယ်ညာအဲ့တော့မင်္ဂလာပန်းညာရှိပြီလေမိငယ်ဗျာယေရှုဆိုင်မင်္ဂလာပန်းကလည်းစေမင်္ဂလာသစ္စာကလည်းရောက်ခဲ့တော့ဒီပါတော့မိငယ်မတ်တမြတ်လို့တွင်မင်္ဂလာဘုရားအကျံကြားဖြစ်သွားပြီပါတော့မောင်အောင်ဘုရားခန့်နဲ့မောင်မြတ်တဲ့သူမင်္ဂလာတို့ကဒီအရာများဖြစ်သွားပြီပါတော့ဘာပြည့်တတ်ထွန်းနဲ့မောင်ဝေဒီထက်အောင်လည်းပါဘူးဒီနေ့မင်္ဂလာပွဲကြီးမှာမင်္ဂလာအကာတော်ဒေဒီဆိုချင်းမြင်ပုံပြပေးပါတော့တခိုင်လုံးရွှေဒေဒီမြင်ပါတော့မင်္ဂလာတိတိကပြည့်ပေးပါတော့တခိုင်လုံးရွှေအေးမြင်မြမမှုမင်္ဂလာတိတိကပြည့်ရောက်ခွင့်နဲ့သောင်းပညာရှင်ဒေါက်ကင်းနဲ့သူနဲ့သောင်းပညာရှင်ရွှေစိစုရှင်ကိုစေတူတက်တော်တော့တို့ဒီမိကျွေးမိကစီအလားပြင်ဆင်ပေးတဲ့မိကကြုံမှုမိမှုမင်္ဂလာဝတ်စုံစင်မြန်းထုတ်လုပ်ပြပါတော့ကျေတဲ့စင်ပွဲမိင်္ဂလာခန္ဓာပတ်စာစီပြပါတော့ဝင်းခန့်ကိုပွဲသားများဗီဒီယိုတက်ဖို့ KS ဖိုတိုဂရာဖီပွဲတန်မြေစိမ့်ပွဲဘုဒ္ဓမမင်္ဂလာကမ္မအနိကာတက်ဖို့ပွဲသားများကျေးဇူးပြင်ရှိတဲ့ပုဂ္ဂိုလ်များအားလုံးကိုလူမျိုးရောက်ကြအထူးပဲလက်နဲ့လည်းကျေးဇူးရှိပါတော့ကျေးဇူးတင်ပါများလေး
်မင်္ဂလာပါလို့တောင်းပန်ပြီးဒီလိုဥစားပြောကြောင်းပါတယ်ခင်ဗျာကျွန်တော်အားပေးခြင်းမြတ်တော်လို့ဘုရားရှိခဲ့တော်များခင်ဗျာအခုမင်္ဂလာပါလို့ကမောင်ကောင်းစီတို့နဲ့မင်္ဂလာပါလို့ဒီဒေါက်တာကြီးဒီဆိုးရဲ့နောက်မင်္ဂလာအိမ်တော်ကြီးရောက်ရာသပန်တက်တဲ့ဆုံးပေါ်ပေါ်လာကြပါစေကြောင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းဖြင့်ပြည့်စုံကြပါစေကြောင်းလုံးပြီးလုံးပြီးခင်ဗျာတရားဖို့အကျိုးပေါ်ဖို့ရရှိခံစားစံစားနိုင်ကြပါစေကြောင်းချစ်တဲ့တရားစံစားကြရအောင်ကြောင်းသူ့ဘုံတော်ကြောင့်ရဲ့ပြပြသောပြီးပါများတဲ့မင်္ဂလာပါဘုရားစေတနာတရားများခက်တံပါလေဝိမုခေကရတော်မင်္ဂလာဖို့အိမ်မှာဖြစ်မင်္ဂလာဆောင်ဝင်စားဥစ္စာတွေလို့ခင်ဗျာရင်းပေါ်ဖြစ်လုံးတော်ကိုလေ့ကြပါဦးခင်ဗျာဒီနေ့မင်္ဂလာပွဲကြီးတောင်ရအောင်ပြင်ချင်းအိမ်မှာနေနိုင်ငံတော်ပြည်ပြန်ခြင်းအစိုးရတက္ကသိုလ်ရှိကြီးရင်ကမင်္ဂလာရွှေဆောင်တော်ဖွင့်တဲ့သူမင်္ဂလာရွှေဖုံးတော်ကျိုးပြီးတော့ပါတော့ခင်ဗျာNow, it causes me to wonder how I love tonight remains so strong. It makes our risk right all along. The time we spend apart will make our love grow stronger. But it hurts so bad I can't take it any longer. I wanna go on with you. I wanna die lying in your arms. I wanna go on with you. I wanna be looking in your eyes. I wanna be there for you, sharing in everything you do. I wanna grow old with you. Things can come and go, I know, but baby, I believe something's burning strong between us. It makes it clear to me. I wanna grow old. I promise you.
Across the water, across the deep blue ocean, under the open sky, oh my, baby, I'm trying. Boy, I hear you in my dreams, I feel you whisper across the sea, I keep you with me in my heart, you make it easier when life gets hard. Lucky I'm in love with my best friend. Lucky to have been where I have been. Lucky to be coming home again. Ooh. They don't know how long it takes waiting for a love like this. Through the
the sea to an island where we'll meet. You'll hear the music, feel the air. I'll put a flower in your hair. Though the breezes through the trees are most so pretty, you're all I see. As the world keeps spinning round, you hold me right here, right now. Lucky I'm in love with my best friend. Lucky to have been where I have been. Lucky to be coming home again. Lucky we're in love in every way. Lucky to have stayed where we have stayed. Lucky to be coming home someday. Questions in your eyes, I know what's weighing on your mind. You can be sure I know my part, 'cause I stand beside you through the years. You'll only cry though. Dreams with these two hands, we'll hang some memories on the walls. And when just the two of us are there, you won't have to ask if I still care. 'Cause as the time turns the page, my love won't end.
For